အားလုံးပဲမင်္ဂလာပါဒီနေ့တော့ကျွန်တော်ကနေပြီးမြမသမိုင်းတွေကပထမအယဝခေတ်ရဲ့နောက်ဆုံးဘယင်ဖြစ်တဲ့နေယပတိစီသူဘယင်အကြောင်းလေးကိုကျွန်တော်နည်းနည်းပြပြချင်ပါတယ်အဲ့ဒီနေယပတိစီသူကဘာလို့လဲဘလို့မင်းဖြစ်လာတာလဲဘယ်လိုအဆက်အနွယ်လဲဆိုတာကိုကျွန်တော်သိသလောက်ရှာဖွေပြီးသလောက်လေးကိုနည်းနည်းလေးပြပြပါမယ်ဟုတ်ကဲ့သူ့အင်းဝထီနန်းကိုစူးစမ်းတဲ့အခါမှာသူဟာနေယပတိစီသူဖြစ်တာပါသူ့ရဲ့နာမည်အရင်သူရွှေနှန်းကျော်ရှင်လက်ထက်မှာခါစားခဲ့တဲ့အခါကသူ့ရဲ့နာမည်ကစီသူကျော်တင်ပါသူ့ကိုတော့တမိုင်းဆရာတွေကနာမည်၃မျိုးနဲ့ရေးကြပါတယ်ပထမစလင်းစီသူကျော်တင်နောက်တော့စကိုင်းစီသူကျော်တင်နောက်အင်းဝထီနန်းကိုစားရတဲ့အခါတော့အင်းဝဘုရင်နေယပတိစီသူရဲလို့တမိုင်းမှာနာမည်၃မျိုးနဲ့တောင်ထင်ရှားတဲ့မင်းသားပါဖြစ်ပါတယ်ပထမအင်းဝကေဟာရွှေနှန်းကျော်ရှင်လက်ထက်မှာမြန်မာမင်းဆက်ပြတ်ပြီးရှမ်းမင်းဆက်30တိတက်ရောက်ပြီးတော့ထီနန်းစူးစမ်းခဲ့ပါတယ်အဲ့နောက်တော့မြန်မာဘုရင်တစ်ပါးဖြစ်တဲ့နေယပတိစီသူကထီနန်းကိုစူးစမ်းခဲ့ပါတယ်အဲ့နောက်တော့ဘင်းအောင်မင်းသားကြီးကအင်းဝထီနန်းကိုတိမ့်ပိုက်ပြီးသူရဲ့လက်နက်နိုင်ငံတော်အတွင်းကိုတူတင်လိုက်တဲ့အတွက်ကြောင့်မို့မန်းကြသွားတာပါသူ့အကြောင်းလေးကိုကျွန်တော်နည်းနည်းပြောပြပါမယ်တတိ863ခုနှစ်မှာတော့အင်းဝထီနန်းကိုဒုတိယမင်းကောင်ရဲ့သားတော်ငယ်မြင့်ဆွေကမဟာယာသာဓိပတိဆိုတဲ့အမည်နဲ့နန်းတက်ပါတယ်သူ့ရဲ့မကြီးတော်ကိုလည်းတောင်မီပြားအရာကိုထားပါတယ်အဲ့ဒီမကြီးတော်ကတော့သူ့မိဖုရားရဲ့မတော်အရင်ပဲဖြစ်ပါတယ်သူ့မိဖုရားရောသူ့မကြီးတော်တောင်မီပြားရောကစလင်းစားတင်ကသူရဲ့သမီးတွေကြီးပါပဲအဲ့ဒီဒုတိယမင်းကောင်ရဲ့သားတော်မင်းဆွေမဟာယာသာဓိပတိမင်းကိုတော့နောက်ခါမှာသူစောက်တဲ့နန်းတော်ကြီးကလှပကျော်ရှင်လုံးတဲ့အတွက်ကြောင့်မို့တမိုင်းဆရာတွေကရွှေနှန်းကျော်ရှင်လို့ကြီးကြသားကြပါတယ်ဒါကြောင့်ကျွန်တော်နောက်ပိုင်းဆိုရင်သူ့ကိုကျွန်တော်ရွှေနှန်းကျော်ရှင်လို့ပြောပါမယ်အဲ့ဒီရွှေနှန်းကျော်ရှင်မင်းကသူနေတဲ့နှစ်မှာပဲသူ့ရဲ့အထင်းတော်တရေပုညာရဲ့သားတော်တတိုးကိုပကံကိုပြီးတော့စားစီပါတယ်အဲ့ဒီအချိန်မှာစလင်းကသူ့ရဲ့ခမတော်တင်ခေသူကစားနေတာပါတတိ864ခုနှစ်ရောက်တဲ့ခါတော့စလင်းစားသူ့ရဲ့ရောက်ခမသူ့ရဲ့ရောက်ခတီတင်ခေသူကွယ်လွန်တဲ့ခါမှာတင်ခေသူရဲ့မိဖုရားကပြည်ပြင်းမိကြီးစွာသားတော်မင်းသားဦးကြီးနဲ့စုံမဲ့ပြီးတော့အင်းဝရွှေနှန်းရှင်နေယပတိကိုခြားနာပါတယ်တတိ865ခုနှစ်ရောက်မှာတော့စလင်းမင်းတင်ခေသူကျွန်နေနဲ့ပြည်ပြင်းသားတော်မင်းသားဦးကြီးတို့မတည့်တဲ့အတွက်မင်းသားဦးကြီးကထွက်ပြေးသွားပါတယ်အဲ့ဒါကိုစလင်းမင်းတင်ခေသူကျွန်နေကအင်းဝဘရင်ရွှေနှန်းကျော်ရှင်ကိုရှောက်တင်တဲ့အတွက်အင်းဝဘရင်ရွှေနှန်းကျော်ရှင်ကအလုံးကြီးနဲ့စုံစည်းကစလင်းကိုသိမ်းယူတော်မူပါတယ်ရောက်ခမတော်ဖြစ်တဲ့တင်ခေသူမိဖုရားကိုလည်းအင်းဝကိုခေါ်ဆောင်လာပြီးတော့နန်းတော်တွင်မှာအိမ်ဆောက်ပြီးတော့ချမ်းသာစွာနေစီပါတယ်အဲ့ဒီစလင်းကိုတော့သူ့ရဲ့အထင်းတော်တရေပုညာရဲ့ဒုတိယသားပကံစားသူတို့ရဲ့ညီတော်စီသူကျော်ထင်ကိုအလုံးကြီးနဲ့တကွပေးတယ်လို့ရာဇဝင်ထဲမှာဆိုပါတယ်ခင်ဗျာဒီချိန်မှာဖြစ်ပျက်နေတဲ့တမိုင်းဖြစ်ပျက်လေးတွေကိုနည်းနည်းလေးကျွန်တော်တို့ပြန်ပြောမှဇက်ရည်လည်းမဲ့အတွက်နည်းနည်းလေးပြန်ပြောပြရစီအင်းဝမှာရွှေနှန်းကျော်ရှင်နေယပတိမင်းစူးစမ်းနေတဲ့အချိန်မှာတောင်ကူမာကတပင်ရွှေတိခမဲတော်မင်းညူကစူးစမ်းနေပါတယ်ပြည်မာကပြည်ပြင်းဒရိုမင်းစောတို့ကမင်းထီပြူကပြည်ထီနန်းကိုစူးစမ်းနေပါတယ်မိုးညစ်ဘက်မှာလည်းမိုးညစ်စလုံးကအင်အားကောင်းလာပြီးတော့အင်းဝကြီးကိုထီပါနောက်ဆက်တမှုတွေပြုလုပ်နေပါတယ်အဲ့လိုနဲ့တတိ886ခုနှစ်ရောက်မှာတော့ပြည်ပြင်းဒရိုမင်းစောနဲ့မိုးညစ်စလုံးတို့ပေါင်းပြီးအင်းဝထီနန်းကိုလှုပ်ကြံတဲ့အတွက်ကြောင့်မို့အင်းဝပထမကြိမ်ပြက်ပါတယ်အဲ့ခါမှာအင်းဝဘီရင်ရွှေနှန်းကျော်ရှင်ထွက်ပြေးရပြီးတော့အင်းဝထီနန်းကိုပြည်ပြင်းဒရိုမင်းစောက3ရက်တာစိုးစံပြီးမိုးညစ်စလုံးမရှိတဲ့နောက်မှာပြည်ကိုပြန်လဲစုံစင်းသွားပါတယ်အဲ့နောက်တပြည့်888ခုနှစ်မှာမိုးညစ်စလုံးကဒုတိယကြိမ်အင်းဝကိုလာရောက်တိုက်ခိုက်ပြီးတော့လှုပ်ကြံတဲ့အတွက်ကြောင့်မို့အင်းဝဘီရင်ရွှေနှန်းကျော်ရှင်အနိစ္စရောက်ပြီးအင်းဝလည်းမိုးညစ်စလုံးရဲ့လက်အောက်ကိုကြောက်သွားပါတယ်အဲ့လိုနဲ့သူဟာအင်းဝထီနန်းကိုရတဲ့အခါမှာသူ့ရဲ့သားတော်တူဟန်ဘွားကိုမင်းကြီးရန်တော်ရဲ့ကူကြီးနဲ့အင်းဝထီနန်းကိုစိုးစံစေပါတယ်အဲ့ဒါကတက္ကီ888ခုနှစ်မှာပါအဲ့လိုအင်းဝကိုတူဟန်ဘွားနန်းတဲ့ဆိုရင်ပဲပကံကိုသူတို့စလင်းကိုလည်းစီသူကျော်ထင်ကိုပြန်လဲပြီးတော့စားစီခဲ့ပါတယ်အဲ့အချိန်တွင်မှာတောင်ကူပြင်းမင်းတရားရွှေထီကအင်အားကောင်းလာပြီးတော့မွန်ပြည်ဟန်တာဝရီကိုတိုက်တဲ့အတွက်ဟန်တာဝရီဘီရင်သူ့ရှိတကရွက်ပြီးသူ့ရဲ့ရောက်ခတော့ပြည်ပြင်းနေယပတိစီကိုထွက်ပြေးပြီးတော့လာရောက်ပူပေါင်းပါတယ်ပြည်ပြင်းနေယပတိနဲ့ဟန်တာဝရီဘီရင်သူ့ချင်းစကားရွက်ပြီးတော့ဟာတောင်ကူဘီရင်တပင်ရွှေသီးကိုခန့်ညားတဲ့အတွက်ကြောင့်မို့အင်းဝဘီရင်တူဟန်ဘွားနဲ့ပူပေါင်းကြပါတယ်အဲ့အချိန်တွင်းမှာပဲသူ့ရှိတကရွက်ပြီးလဲတည်ဆုံးပြီးပြည်မှာနေယပတိမင်းကလည်းအနိစ္စရောက်သွားတဲ့အတွက်ကြောင့်မို့ပြည်ကိုသူ့ရဲ့ညီတော်မင်းကောင်ကန်ရှင်တရက်ကအုပ်စိုးပြီးအင်းဝထီနန်းကိုတူဟန်ဘွားကအုပ်စိုးနေပါတယ်
တကယ့်903ခုနှစ်ရောက်မှာတော့ပြည်ကိုတောင်ဦးပြင်းတပင်ရွှေတီဝိုင်းရံထားတဲ့အတွက်ကြောင့်မို့ပြည်ပြင်းမင်းကောင်ကအင်းဝတူရန်ဘွားနဲ့အုံမောင်ခုံမိုင်းမိုးမိတ်တူချီဘွားမိုးညင်းစလုံငယ်တို့ကိုစစ်ကူတောင်းပါတယ်ထိုစော်ဝါလေးဦးပြည်ကိုစစ်ချီလာတဲ့အခါမှာတပင်ရွှေတီကစစ်ကြိုတက်ခဲ့တဲ့အတွက်ကြောင့်မို့စော်ဝါလေးဦးရဲ့တက်ကပြတ်သွားပါတယ်ဒါနဲ့စော်ဝါတို့လည်းနောက်ထပ်လူသူလက်နဲ့စင်မြင့်စုဆောင်ကပြည်တောင်ကိုရှေ့တက်ခဲ့မယ်လို့အကြံတော်ရှိပြီးသူတို့လာရင်မြို့ဝါရီစီကိုပြန်လဲဆုတ်ခါသွားပါတယ်ဒီလိုနဲ့မင်းရရွှေတီကပြည်ကိုရပြီးတော့ပြည်ပြင်းနဲ့ပြည်ပြားကိုတောင်ကိုပို့လိုက်ပါတယ်ဒီလိုဖြစ်နေစဉ်အတွင်းတက္ကရာ904ခုနှစ်မှာအင်းဝတူဟန်ဘွားကိုမင်းကြီးရံအောင်လုပ်ကြံလိုက်တဲ့အတွက်ကြောင့်မို့အင်းဝထီနန်းဟာဘရင်မရှိတော့တဲ့အတွက်အုံမောင်ခုံမောင်းစော်ဝါကအင်းဝထီနန်းကိုတိုးဆန့်ပါတယ်အဲ့လိုအုံမောင်ခုံမိုင်းမင်းအင်းဝထီနန်းကိုတက်တယ်ဆိုရင်ပဲစော်ဝါ9ဦးနဲ့တိုင်ပင်ကပြည်ကိုလုပ်ကြံမှုအတွက်ရေအားကြီးအားနဲ့ပြည်ကိုချီတက်ကြပါတယ်အဲ့ဒါကတက္ကရာ905ခုနှစ်မှာပါဒါကိုမင်းသားရွှေတီကြားတဲ့အခါမှာလေတက်ကြီးတုံးနဲ့အတူပြည်ကိုစစ်ကူလာပါတယ်အဲ့မှာစော်ဝါတို့ရဲ့လေတက်ပြက်ပြီးကြီးเจ้าမှာလည်းပြင်းအောင်ရဲ့တိုက်ခိုက်မှုတွေကြောင့်စော်ဝါတက်တွေပြက်ခါဆုတ်ခွာရပြီးစလင်းစီတူကျော်တင်လည်းသူ့မြို့ကိုမုံရောက်နိုင်မယ်စော်ဝါတို့ရဲ့အတူအင်းဝအထိပါသွားပါတယ်ပကံစားသူတို့ကလည်းသူ့ရဲ့တားများတို့နဲ့တကွခေါ်ကအင်းဝစော်ဝါတွေနောက်ကိုလိုက်ပါသွားပါတယ်အဲ့လိုနဲ့မင်းသားရွှေတီလည်းစလင်းကိုတိုက်ခိုက်သိမ်းပိုက်ပြီးစလင်းကိုရတဲ့အခါမှာစလင်းသားစီတူကျော်တင်ရဲ့မိဖုရားနဲ့တကွတိန်ကောင်းယူကောင်းတဲ့လူသူလက်နဲ့စင်မြင့်တွေကိုတိတ်ယူစလင်းမြို့ကိုသူ့ရဲ့အထင်းတော်စီသူကျော်ထင်းကိုပေးပါတယ်ဒီနေရာမှာနည်းနည်းရှုပ်မှာဆိုလို့ကျွန်တော်နည်းနည်းလေးရှင်းပြပါစီထွက်ပြေးသွားတာကအင်းဝဘီရင်ရဲ့လက်အောက်ခံစလင်းစားစီသူကျော်ထင်းပဲဖြစ်ပါတယ်သူ့ရဲ့မိဖုရားကတော့ဘယင်နေရပြည်ပြင်းနေရပတဲ့ရဲ့နှမတော်မင်းတရားမယ်တော်ဖြစ်ပြီးအခုတပင်ရွှေတီပေးလို့စားရတာကတပင်ရွှေတီရဲ့ကျွန်စီသူကျော်ထင်းဖြစ်ပါတယ်သူတို့ကိုလွယ်ကွဲအောင်လို့စလင်းစီသူကျော်ထင်းနဲ့ပကိုးစီသူကျော်ထင်းလို့ကျွန်တော်နောက်ပိုင်းမှာပြောရမယ်ဒီနေရာမှာလည်းတပင်ရွှေသည်တိမ့်တော်မူသွားတဲ့စလင်းစီသူကျော်ထင်းရဲ့မိဖုရားเจ้าကိုကျွန်တော်ထည့်ပြောမလို့ပါပဲဒါပေမဲ့ဗီဒီယိုရမ်းရှည်သွားမှာဖြစ်တဲ့ကြောင့်မို့အဲ့ဒီစလင်းစီသူကျော်ထင်းရဲ့မိဖုရားပြည်ပြင်းနေရပတဲ့ရဲ့နှမတော်မင်းတရားမယ်တော်ရဲ့အကြောင်းကိုကျွန်တော်တက်ဗီဒီယိုလေးတစ်ခုလုပ်ပြပါမယ်သူ့ရဲ့အကြောင်းကလည်းနည်းနည်းစိတ်ဝင်စားဖို့ကောင်းပါတယ်သူ့ရဲ့အဆက်အနွယ်သူ့ရဲ့ဘဝစကြောင်းဘယ်လိုတွေအနေမြင့်တက်ကြတယ်ဖြစ်တယ်ဆိုတာကိုကျွန်တော်နောက်ထပ်ဗီဒီယိုလေးတက်ဗီဒီယိုအတူလေးတက်လုပ်ပြပါမယ်သူ့ရဲ့အကြောင်းကလည်းလက်စိတ်ဝင်စားဖို့ကောင်းမယ်ဒီနေရာမှာတော့ကျွန်တော်စလင်းစီသူကျော်ထီရဲ့အကြောင်းကိုပဲကျွန်တော် highlight လုပ်ပြီးတော့ပြောသွားခြင်းပါတယ်ဆက်လိုက်ရအောင်ပါမင်းသားရွှေကြီးကစလင်းကိုသူ့ရဲ့ကျွန်စီသူကျော်ထီကိုပေးရဆိုရင်ပဲတက္ကရာ906ခုနှစ်မှာအင်းဝစီသူကျော်တင်ရဲ့ကျွန်လူလင်ကျော်မူတို့ကပကိုးစီသူကျော်ထီကိုတိုက်ခိုက်တဲ့အတွက်ပကိုးစီသူကျော်ထီကကိုလိုရိုးပြီးမှထွက်ပြေးရပါတယ်အဲ့ဒီခါမှာစလင်းစီသူကျော်တင်ရဲ့ကျွန်ဖြစ်တဲ့လူလင်ကျော်မူတို့ကအင်းဝမှာရှိတဲ့စလင်းစီသူကျော်ထင်ကိုတွားရောက်ပင့်ချပြီးတော့စလင်းကိုပြန်လဲစားစီပါတယ်အဲ့ဒါကတော့ခုနပြောတဲ့တက္ကရာ906ခုနှစ်တနှစ်ထဲမှာဖြစ်ပျက်သွားတာပါအဲ့လိုစလင်းကိုအင်းဝကိုထွက်ပြေးသွားတဲ့စလင်းစီသူကျော်ထင်လာရောက်ပြီးမှအုပ်ချုပ်နေတယ်ဆိုရင်ပဲခုနကစစ်ဆိုးပြီးမှထွက်ပြေးသွားတဲ့ပကိုးစီသူကျော်ထင်ကလည်းလက်နဲ့လူသူစင်မြင့်လုံးရင်းနဲ့စလင်းကိုထပ်ပြီးတော့လာအောင်တိုက်ခိုက်ပါတယ်အဲ့ဒီလာအောင်တိုက်ခိုက်တဲ့အခါမှာတော့ပကိုးစီသူကျော်ထင်နဲ့စလင်းစီသူကျော်ထင်တို့ဟာနှစ်ယောက်တည်းစီချင်းထိုးကြပါတယ်အဲ့လိုစီချင်းထိုးကြတဲ့အခါမှာစလင်းစီသူကျော်ထင်ကရှုံးပြီးတော့ထွက်ပြေးရပါတယ်အဲ့လိုစလင်းစီသူကျော်ထင်ထွက်ပြေးသွားတဲ့အတွက်ကြောင့်မို့ပကိုးစီသူကျော်ထင်ကစလင်းကိုပြန်လဲစားရပါတယ်ထွက်ပြေးသွားတဲ့စလင်းစီသူကျော်ထင်ကတော့စင်တစည်းနဲ့တယောက်တည်းချင်းအောင်ဘက်ကိုထွက်ပြေးသွားတာပါအဲ့လိုထွက်ပြေးသွားရင်လက်ခီးမှာရေစားတဲ့အတွက်ကြောင့်စင်ကရေစားတဲ့အတွက်ကြောင့်ရေရင်တစ်ခုမှာစင်ကိုရေတိုက်ပြီးတော့စင်ကိုပြန်ကောက်မယ်လုပ်တဲ့အခါမှာစင်ကမှုံရိုးနေတဲ့အတွက်ကြောင့်မို့လို့ပြန်ဖမ်းမရတော့ဘဲနဲ့သူ့ရဲ့တခင်ကိုပြန်ပြီးမှလိုက်ဝေ့နေတဲ့အတွက်ကြောင့်မို့စလင်းစီသူကျော်ထင်ကဝယုံတော်ထဲမှာပုံနေရပါတယ်စင်ကလည်းအဖမ်းမခံတော့ဘဲနဲ့တောထဲကိုထွက်ပြေးသွားပါတယ်အဲ့လိုတောထဲမှာစလင်းစီသူကျော်ထင်ကဝယုံတော်ထဲမှာပုံနေတော့ချင်းတို့ကတွေ့ရှိပြီးတော့ဖမ်းယူကမိုးညင်းစလုံးရဲ့ဒါမိုးညင်းစလုံးနဲ့ထံကိုဆက်တလိုက်ကြပါတယ်အဲ့ဒီမိုးညင်းစလုံးကလည်းစလင်းစီသူကျော်ထင်ကိုတွေ့တဲ့အခါမှာငါတွေ့တော့ဘလို့လုံးလို့ချင်းတို့လက်ထဲမှာတယောက်တည်းဖမ်းခံလာလဲလို့မေးပါတယ်ဒါကိုစလင်းစီသူကျော်ထင်ကအလုံးစုံကိုရှင်းပြပြီးတဲ့အခါမှာတော့သူကနားလည်သွားပြီးဒီလိုပြန်ပြောပါတယ်တွေ့တော့မစိုးရိမ်နဲ့အင်းဝကိုလှုပ်ကြံပြီးတော့မင်းကငါနန်းတင်မယ်ဒါပေမဲ့အင်းဝမင်းခုံပိုင်းမှာကစင်မြင့်လုံးရင်းရှိတဲ့အတွက်ကြောင့်မို့ခုချက်ချင်းကြီးတော့တိုက်လို့မရသေးဘူးအဲ့အတွက်ကြောင့်မို့မင်းစကိုင်းမှာဝင်ပြီးတော့မင်းပြုတ်နေပါလူသူလက်နဲ့အင်အားစုဆောင်းပြီးတော့အစဉ်ပြေတဲ့ချိန်မှာအင်းဝထီနန်းကိုတိုက်ခိုက်သိမ်းပိုက်ပြီးတော့ဘရင်လောက်ပါဆိုပြီးတော့သူဟာ
စကိုင်းကိုမင်းပြဖို့အတွက်စီမင်းရဲ့လုံရင်းတွေကိုပေးပါတယ်အဲ့ဒါနဲ့စလင်းစီသူကျော်ထင်ကတက္ကီ909ခုနှစ်မှာစကိုင်းကိုမြုပ်တည်ပြီးတော့မင်းပြပါတယ်အဲ့ဒီနှစ်မှာပဲအင်းဝခုံမိုင်းမင်းကအလိစာရောက်တဲ့အတွက်ကြောင့်မို့သူ့ဤသားတော်မူပြဲမင်းကအင်းဝထီနန်းကိုစိုးစံနေတဲ့အချိန်မှာဒါပေမဲ့အဲ့ဒီအင်းဝဘရင်မူပြဲမင်းကစကိုင်းစီသူကျော်ထင်ကိုကြောက်နေရပါတယ်စကိုင်းစီသူကျော်ထင်ကလည်းပြည်သူလူထုရဟန်းပေါင်းတို့ကိုပေကံသိမ့်သွင်းသက်လွန်တဲ့အတွက်ကြောင့်မို့လို့သူ့ရဲ့လူသူလက်နဲ့အလုံးရင်းဟာတစားကြီးထွားလာပါတယ်အဲ့လိုနဲ့တက္ကီ912ခုနှစ်ရောက်မှာတော့ပြင်းတော်ကျော်ထင်တော်ရထာကပြည်ကိုလောက်ကြံပြီးတော့ပြည်မြို့မှာနေပါတယ်အဲ့လိုပြည်မြို့မှာနေစဉ်အခါမှာတက္ကီ913ခုနှစ်ရောက်မှာတော့စကိုင်းစီသူကျော်ထင်ကအင်းဝထီနန်းကိုသိမ့်လိုက်မယ်ဆိုပြီးဖောင်နေဖွဲ့ပြီးတော့ကူးလာတဲ့အခါမှာအင်းဝဘရင်မူရဲမင်းကကြောက်ရွံ့ပြီးလှေနဲ့စုံစင်းကပြည်မှာရှိတဲ့ပြင်းတော်မင်းတရားကြီးထံကိုခိုလုံလိုက်ပါတယ်အဲဒါကြောင့်မို့တက္ကီ913ခုနှစ်မှာတော့စကိုင်းစီသူကျော်ထင်ကအင်းဝထီနန်းကိုနေရပတိအမြေခံပြီးတော့နန်းတော်မူပါတယ်နောက်တော့တမိုင်းဆရာတွေကနေရပတိစီသူမင်းရဲ့လို့ရေးကြသားကြပါတယ်အဲလိုစလင်းစီသူကျော်ထင်စကိုင်းစီသူကျော်ထင်တစ်ဖြစ်လဲအင်းဝနေရပတိစီသူကတစ္ဆာဆောင်တယ်မှန်ကန်ဖြောက်မှတ်တယ်ရဲရဲတတိရှိတယ်အမျှော်မြင်ရှိတယ်စင်တက်ကိုလည်းအပိတိုင်တက်ကြမ်းတယ်လို့ဆိုပါတယ်တက္ကီ915ခုနှစ်မှာတော့ဟန်တာဝရီပြည့်ရှင်စီမီများရှင်ပြင်းတော်မင်းတရားကြီးတားတော်အိရှင်မင်းမဟာဥပယာစာဦးစီးပြီးအင်းဝထီနန်းကိုလုတ်ကြံမှုအတွက်ရေချောင်းကြီးချောင်းချီစီပါတယ်ဒါပေမဲ့အင်းဝဘင်းကလည်းစစ်ကူများပြားနဲ့အင်းဝကိုကျင့်ကြံခံတဲ့အတွက်ကြောင့်မို့မဟာဥပယာစာရေးမလာပဲဟန်တာဝရီတို့ပြန်သွားရပါတယ်ဒါနဲ့တက္ကီ916ခုနှစ်မှာတော့စီမီရှင်ပြင်းတော်မင်းတရားကြီးကိုယ်တိုင်အင်းဝကိုချီတဲ့လုတ်ကြံပါတယ်ဒီတစ်ခါတော့အင်းဝဘရင်နေရပတိစီသူလည်းဘယ်စစ်ကူမှမကယ်နိုင်တော့ပဲနဲ့အင်းဝဟာစီမီရှင်ပြင်းတော်မင်းတရားကြီးရဲ့လက်အောက်လက်နဲ့နိုင်ငံတော်အဖြစ်ကြောက်သွားပါတော့တယ်အင်းဝဘရင်နေရပတိစီသူလည်းပြင်းတော်မင်းတရားကြီးရဲ့တက်တီရဲ့ဖက်စီခြင်းကိုခံရပါတယ်ဒါကိုပြင်းတော်မင်းတရားကြီးကတနာသဖြင့်မတက်ဖဲနဲ့သူ့ကိုဟန်တာဝရီပို့ကဒီဝတ္တဥယျာဉ်အရှိမှာတာလပသော30အိမ်နဲ့ကြီးကျွန်းဒီပြီးတာထားတယ်လို့ဆိုပါတယ်အဲ့ဒါကတော့တက္ကီ916ခုနှစ်တဘူရဲလာမှာဖြစ်သွားတာပါဒါကတော့စလင်းစီသူကျော်ထင်စကိုင်းစီသူကျော်ထင်ပြီးတော့အင်းဝနေရပတိစီသူရဲ့အကြောင်းပါဇာတာတော်ဘုံရာဇဝင်ကျမ်းအရသူ့ကိုတက္ကီ853ခုနှစ်မှာဝေဖွာပြီးတက်တော်60ပြည့်ဖြစ်တဲ့တက္ကီ973ခုနှစ်မှာအင်းဝဘရင်ဖြစ်တယ်လို့ဆိုပါတယ်။နန်းဆန်3နှစ်ရှိပြီးတက္ကီ916ခုနှစ်မှာနန်းကြကပြင်းတော်မင်းကြားကြီးစီမှာနန်းကြဘရင်ဖြစ်နေရပါတယ်။ဒါကိုမုံရေးမဟာရာဇဝင်ကျော်ကျမ်းရစလင်းစီသူကျော်တင်ဟာတက္ကီ909ခုနှစ်မှာစကိုင်းကိုတည်တယ်လို့ဆိုပါတယ်။ဒါဆိုရင်သူ့အသက်54နှစ်မှာစကိုင်းကိုတည်တာပါ။စကိုင်းမှာ6နှစ်နန်းဆန်ပြီးတော့အင်းဝမှာမင်းဖြစ်ပါတယ်။သူဟာစလင်းကိုစားတော့တက္ကီ865ခုနှစ်လို့မုံရေးမဟာရာဇဝင်ကျော်ကဆိုတဲ့အတွက်အဲ့အချိန်မှာသူ့အသက်က12နှစ်ပဲရှိဦးမှာပါ။ဟုတ်နိုင်ပါမလား။ဒါကသူ့မွေးတက္ကီကိုဇာတာတော်ဘုံရာဇဝင်ကျမ်းရတွက်ချက်ကြည့်တာပါ။မုံရေးမဟာရာဇဝင်ကျော်ကျမ်းထဲမှာရေးထားပုံရဆိုရင်အင်းဝနေရပတိစီသူကတက်တော်50နှစ်မှာစကိုင်းကိုတည်တယ်လို့ဆိုပါတယ်။စကိုင်းကိုတည်တဲ့ခုနှစ်က909ခုနှစ်လို့ဆိုထားပါတယ်။ဒါဆိုသူ့မွေးတက္ကီက856ခုနှစ်မှာဖြစ်ရမှာပါ။အဲ့လိုသူ့မွေးတက္ကီက856ခုနှစ်ဆိုလို့ရှိရင်သူစလင်းကိုစားတဲ့ခုနှစ်က865ခုနှစ်ဆိုတော့သူ့တဲ့9နှစ်မှာပဲစလင်းကိုစားရတယ်လို့ဆိုနိုင်ပါတယ်။ဒါကတော့ပို့ပြီးမှမဖြစ်နိုင်ဘူးလို့ထင်ရလို့ဇာတာတော်ဘုံရာဇဝင်ကျမ်းရသူ့ရဲ့မွေးတက္ကီကိုယူတာကပို့ပြီးမှန်နိုင်မယ်လို့ထင်ပါတယ်။ဒါကြောင့်သူနန်းကြတဲ့ခါတော့သူ့တက်က63နှစ်လို့ပဲကျွန်တော်တို့ဆိုကြပါစို့ခင်ဗျာ။သူ့ကိုတော့ပြင်းတော်မင်းတရားကြီးဟန်တာဝရီမှာအလုပ်ကျွေးနေတဲ့ကွာကောင်းမွန်ထားတယ်လို့ဆိုပါတယ်။သူဟာတက္ကီ929ခုနှစ်ထိအသက်ရှင်နေသေးဆိုတဲ့အကြောင်းကိုစောင်းတီထဲမှာဖတ်ပြီးတော့သိရပါတယ်။ဘာဖြစ်လို့အဲ့လိုပြောနိုင်ပါလဲ။ပြင်းတော်မင်းတရားကြီးကမ္ဘောဇာတိနန်းတော်ကိုတိဆောက်ပြီးတော့နဲ့တဲ့အခါမှာမူပြဲနေရပတိစီသူဇင်းမယ်မင်းပြတ်တန်ယူရီယာမင်းပြတ်တာတိရာစာဒီမင်းလေးပါးကိုစကြုံတစ်ထက်အိမ်ပေးပြီးတော့နေစီတယ်လို့တမိုင်းဆောက်တီထဲမှာပါပါတယ်
ဒါကြောင့်အင်းဝနေရပတိစီသူဟာတက္ကီ929ခုနှစ်ထိအသက်ရှင်သေးဆိုတာကိုအဲ့ဒီထောက်ထားရပြောနိုင်ခြင်းဖြစ်ပါတယ်အဲ့ဒီတက္ကီမှာဆိုရင်သူဟာအသက်86နှစ်လောက်ရှိနေပါပြီဒါပေမဲ့ပြင်းတော်မင်းတရားကြီးနတ်ရွာစံတဲ့အထိသူ့ရဲ့အကြောင်းကိုမပါတော့တဲ့အတွက်ရှာမရတော့ပါဘူးအဲ့ဒါကြောင့်သူဟာဘယ်တက္ကီမှာအနိစ္စရောက်တယ်လဲဆိုတာကိုတော့မပြောပြနိုင်တော့ပါဘူးဒါကတော့ပထမအင်းဝခိရဲ့နောက်ဆုံးမင်းလို့ပြောနိုင်တဲ့နေရပတိစီတူမင်းရဲ့အကြောင်းကိုကျွန်တော်ကပြောပြနေတာပါသူကဘလို့အဆက်အနွယ်လဲဆိုတာကိုကျွန်တော်ဆက်ပြောပါမယ်သူဟာပင်းရဒစည်းရှင်မိဖုရားစောဦးတို့ရဲ့တာငါးစီးရှင်ကျော်စွာရဲ့ညီတော်ပင်းရနဲ့မိဖုရားစောဦးတို့ရဲ့တာတူဖြစ်တဲ့ဂန္ဒီနော်ထာရဲ့သားတပည့်ရတတော်ရှိရဲ့သားတရေပုညာရဲ့သားသမီးတွေကပထမသားတတိုးကပကံကိုစားရပြီးတော့ဒုတိယသားစီသူကစလင်းကိုစားရပါတယ်နေရပတိစီသူကအခုပြောတဲ့စီသူပဲဖြစ်ပါတယ်တရေပုညာရဲ့သားစလင်းစားစီသူကျော်ထင်းရဲ့မိခင်ဘက်ကမျိုးကတော့မထင်ရှားပါဘူးခင်ဗျာဒီနေရာမှာနည်းနည်းလေးရှည်လိုက်ပါဦးမယ်တောင်ဦးထင်းနှံကို23ဆက်မြောက်စိုးစံတဲ့မင်းကောင်ငယ်ရဲ့မြီးတော်နေတောင်ခါမင်းကြီးတို့တင့်ရာကနေတားတော်မင်းကြီးဆွေနဲ့သမီးတော်ဘနောဟနှစ်ပါးကိုဖွားမြင်ပါတယ်အဲ့ဒီမင်းကြီးဆွေနဲ့တောင်ဦးကျွဲစင်မင်းသမီးတော်တို့စုံဖက်ရာကနေတာသမီ9ဦးထွန်းကားပါတယ်အဲ့ဒီတာသမီ9ဦးတွေကတအူကတော့ဟန်တာဝရီပြည့်ရှင်စီမများရှင်ပြင်းတော်မင်းတရားကြီးပဲဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်စလင်းစီသူကျော်ထင်းနဲ့စီမူရှင်ပြင်းတော်ညီမင်းတရားကြီးတို့ကမိဖိုးတော်ဆက်ပါတယ်စလင်းစီသူကျော်ထင်းကအဖိုးဖြစ်ပြီးတော့ပြင်းတော်စီမူရှင်ပြင်းတော်မင်းတရားကြီးကညီတော်ဆက်တာဖြစ်ပါတယ်ကဲလောက်ဆိုရင်ကတော့နည်းနည်းလေးစိတ်လေသွားပြီဖြစ်ပါတယ်ဒါပေမဲ့နည်းနည်းလေးထပ်ပြီးမှတွတ်စစ်ကြည့်အောင်ပါအဲ့ဒီစလင်းစီသူကျော်ထင်းနဲ့ပြင်းတော်မင်းတရားကြီးတို့ကမိဖိုးတော်ဆက်တယ်မိဖိုးလောက်တော်ဆက်တယ်ဆိုတာဖြစ်နိုင်ပါမလားနည်းနည်းလေးတွက်ကြည့်အောင်ပါစလင်းစီသူကျော်ထင်းကိုဇာတာတော်ဘုံရာဇဝင်ရတက္ကီ853ခုနှစ်မှာမွေးတယ်လို့ဆိုပါတယ်ပြင်းအောင်ကျော်ထင်းတော်ထားကိုတော့တက္ကီ889ခုနှစ်မှာမွေးတယ်လို့ဆိုပါတယ်အဲ့ဒါဆိုလို့ရှိရင်စလင်းစီသူကျော်ထင်းကပြင်းအောင်မင်းတရားကြီးထက်25နှစ်ကျော်ကြီးပါတယ်ရာဇဝင်ကျမ်းတွေဆိုရစလင်းစီသူကျော်ထင်းရဲ့ညီတောင်ဦးကျွဲစင်မင်းရဲ့သမီးတော်နဲ့ပြင်းအောင်ရဲ့ခမဲတော်တို့စုံဖက်ပြီးတာသမီ9ဦးထွန်းကားတယ်လို့ဆိုပြန်ပါတယ်ဒါဆိုရင်ဖြစ်နိုင်ပါတော့မလားဘလို့မှမဖြစ်နိုင်တော့ပါဘူးကျွန်တော်တွက်ကြည့်ပြီးပါပြီဖြစ်နိုင်တာတစ်ခုကတော့စလင်းစီသူကျော်ထင်းရဲ့ညီတောင်ဦးကျွဲစင်မင်းသမီးဆိုတာကိုဒီလိုယူရင်ဖြစ်နိုင်ပါတယ်စလင်းစီသူကျော်ထင်းရဲ့နှမတော်တောင်ဦးကျွဲစင်မင်းသမီးလို့ဆိုလို့ရှိရင်ဘင်းတော်ရဲ့မွေးတက္ကီ889ခုနှစ်မှာဖွားတယ်ဆိုတာဖြစ်နိုင်သွားပါပြီအဲ့ဒါဆိုလို့ရှိရင်စလင်းစီသူကျော်ထင်းနဲ့ဘင်းတော်မင်းတရားကြီးတို့ကတူကြီးတော်ဆက်ပါတယ်ဒါပေမဲ့လို့ရာဇဝင်ကျမ်းတွေမှာကတောင်ဦးကျွဲစင်မင်းသမီးတော်နဲ့မင်းကြီးဆွေတို့စုံမဲ့ရာကနေပြီးတော့တာသမီ9ဦးထွန်းကားတယ်လို့အတိအကျဆိုထားပါတယ်ဒီဟာကိုကျွန်တော်လည်းတိုက်စစ်လို့မရသေးပါဘူးဒီမိတ်ဆွေတို့ကြည့်နေတဲ့မိတ်ဆွေတို့ထဲကနေမှတည့်ရလူများရှိရင်အောက်ကကွန်မန့်မှာရေးပေးထားခဲ့ပါဦးဒါကတော့ကျွန်တော်တည့်တဲ့စလင်းစီသူကျော်ထင်ရဲ့အဆက်အနွယ်ကိုရာဇဝင်ကျမ်းတွေအရကျွန်တော်ကနည်းနည်းလာရှင်းပြလာပဲဖြစ်ပါတယ်အခုပြောပြခဲ့တာတွေကတော့စလင်းစီသူကျော်ထင်စကိုင်းစီသူကျော်ထင်အင်းဝနေရပတိစီသူဆိုတဲ့ပထမအင်းဝခေရဲ့အင်းဝနောက်ဆုံးမင်းတူဖြစ်တဲ့နေရပတိစီသူမင်းเจ้าကိုကျွန်တော်ရှာဖွေသိရှိသလောက်ပြန်လဲပြောပြပေးခြင်းဖြစ်ပါတယ်နောက်ဗီဒီယိုတစ်ပုဒ်မှာတော့တပင်ရှိသီးတိမ့်ပိတ်သွားတဲ့သူ့ရဲ့မိဖုရားဘယ်လိုဖြစ်သွားလဲဆိုတဲ့အကြောင်းလေးကိုထပ်ပြောပြပါမယ်ဒီနေ့ဗီဒီယိုလေးကတော့လောက်ပါပဲခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်